အဝိနာစင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာရှိလာတဲ့နေ့လေးဖြစ်ပါစေဗျာ။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့ Name Story Channel ကနေပြီးတော့မှစစ်ဝင်စားဝေးရာဇလံကောင်းများစွာကိုတင်ဆက်ပေးလျက်ရှိရမှာတော့ဒီနေ့မှတော့စာရေးသူမကွေးညိုစိတ်ရေးသားထားတဲ့မွေဝင်စာမောင်းလက်ပွားဆိုတဲ့ဇလံလေးကိုနားဆင်ရမှာပဲဖြစ်ပါတယ်။ဇလံလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပါ။လူရဲလို့ဖြစ်လာရင်တော့စင်ရဲတယ်လူ၊ချမ်းသာတယ်လူ၊လူလိုသိတယ်လူ၊လူလိုမသိတဲ့လူရဲဆိုပြီးတော့ရှိပါတယ်။စင်ရဲ့ချင်းချမ်းသာချင်းမှာအခုဘဝမှာပြည့်လုံနေတဲ့ကောင်းမှုမကောင်းမှုနဲ့ရှေးရှေးဘဝကကောင်းမှုမကောင်းမှုလုပ်ခဲ့ခြင်းပုံမှန်လေမူတီလို့နေပြန်ပါလေရှေးဘဝကကောင်းကျိုးချမ်းသာပြည့်လုံခဲ့တဲ့သူတွေဟာအခုဘဝမှာအတိုင်းမတည်ချမ်းသာကြပြီးတချို့သောပုံကိုယ်တွေကရတောင်ရခဲ့လာတဲ့ဘဝကိုရောက်ရှိပေမဲ့ကျက်မပြည့်တဲ့သူယူဘဝကိုရောက်ရှိလို့လာရပါတယ်တမတိရွာကဥယျာဉ်ချမ်းအုံဩဇာပိန်နေမာလကာတရက်တင်မောပင်စုဖို့မကြီးပင်နေပြည့်ကျက်နေအောင်စိုက်ထားပြီးတော့စူဘုတ်ပင်ကစူးရှိတာကြောင့်ချင်းစီရုပ်မှာတန်းစီစိုက်ထားပြီးထိတ်ကိုဖြတ်တိထားတာကြောင့်စူဘုတ်ပင်ဟာလူတိရဲ့တာတာရှိပြီးတော့ရွက်ကျန်းနေခူးပြီးတာကြောင့်ရွက်နှုတ်တွေကအမြဲတမ်းထွက်နေရာနေစဉ်ဝင်ဝင်ရပါတယ်မာလကာဒီဩဇာဒီပိန်နေတည့်ရဲ့တင်းမောပင်တွေကရာသီစာဖြစ်တာကြောင့်နှစ်ပတ်လည်ဝင်ဝင်ရရှိနေပြီးဦးရေးကျက်နဲ့ဒေါ်သိန်မွေးတို့ပိုင်ပါတယ်ချင်းဝါမှာတက်တက်တိုက်ကလေးစောက်ပြီးတဲ့နောက်မှာတော့လီမီယာနှစ်ယောက်တည်းနေကသာသမီကလည်းမရှိဖျားတရားတန်ကားတို့ထံမှာရှင်ငွေလုံကအေဂျင့်စွာနဲ့နေထိုင်ကြပါလေ။ဦးရဲ့ကျက်နဲ့ဒေါ်သိန်မွေးတို့ဟာနာမည်နဲ့လက်အောင်ကိုတိမ်မွေးလာပြီးတော့သာသမီမရှိတာကြောင့်မိဘမဲ့ခွေးလေးခွေးလေးနဲ့မွေးလို့ထားပြီးတော့အဲ့ဒီခွေးကိုကြာယူတွေ့ကတိုက်ထားတာကြောင့်ငငယ်လေးကအကိုက်ကလည်းစိုးပါလေ။အိမ်ကြီးပတ်ဝန်းကျင်မှာလူစိမ်းအဝင်မခံဘဲနဲ့ဦးရဲ့ကျက်နဲ့ဒေါ်သိန်မွေးတို့ကချက်နေကတတိဝလန်လေးကိုအိမ်ကိုအပိုခွမသွားပြီးတပင်အောင်မှာအဝအပြေစားသွားလိုပါကစားခွင့်ပြုပြီးစီးပွားဖြစ်တော့အယူမခံခဲ့ပါဘူးခွင့်လို့ပေးရကရွာက၎င်းလင်များကိုချစ်ခင်လာကြပြီးဆုံလျှောက်ပြီးတော့လူအဲ့ရင်လေကူညီလာကြပါလေချန်ကြီးကအေကမြောင်များစွာကျဲပြီးတော့တချို့တိနယ်မင်းတွေကိုအိမ်ကနေလှမ်းကြည့်မယ်ဆိုတော့မြင်အောင်မမြင်နိုင်လှပါဘူးအိမ်နဲ့ဝေးလာတဲ့တနင်္ဂနွေတောင်မှာနှစ်ပေါင်း90ကျော်ကအလိုလိုပေါက်နေတဲ့ညောင်ချတော့ပင်ကြီးရှိပြီးတပင်ကြီးကအမြဲတမ်းအုတ်ဆိုင်နေကနေပြောင်မထူးအောင်ကိုတိရွက်တွေဟာထွက်လျက်ရှိနေပါတယ်။ညောင်မင်းကြီးကအကိုင်းခက်တွေဟာမိုးစိမ်မွေးတွေညောင်မြင့်တွေထွက်လာပြီးတော့မြေကြီးထိကိုရှစ်ကအေးအေးချမ်းချမ်းနေလို့သူအတွက်ကကုပစ်တောင်ထိုးစရာမလိုပဲညောင်ပင်အမြင့်တွေပေါ်မှာအိတ်လို့ရပါတယ်။နေလေနေခင်ပူလောင်အိုက်ဆက်နေတဲ့အချိန်မှာဇနီးမောင်နဲ့တယောက်ညောင်မင်းအောက်မှာလာရောက်အနားယူကြပြီးတော့ရှိဘွားကဘယ်လိုကုတူလူတွေလုပ်ခဲ့တယ်မသိအခုဘွားမှာအလုံးမလုံးပဲခြံအတွက်ပစ္စည်းတွေနဲ့ရွာဦးကျောင်းစီရတော့ဥစ္စဝနာအတွက်တိုက်ကြောင်းတက်လေလေလှူဒန်းနိုင်ခဲ့ပါတယ်။ကြောင်းအတွက်လေအဆဆရရလူလေသေးမရှိစံစီစားငချောက်စင်စမပြည့်လှူခဲ့ပြီးတော့နှွေကာလမှာရေရှားတက်တာကြောင့်ရေတွင်းတုကလှူထားပြီးအဲ့ဒီတွင်းကိုတော့ရွာကလူတွေလေလာရောက်ခက်ယူကြပါတယ်။ကုတူလေရပြီးတော့ညောင်မင်းကြီးရဲ့အမြင့်ကြီးမှာအေယာမနဲ့လာတဲ့ကျင်းကြီးချင်းရှိပြီးကျင်းကြီးထဲမှာတော့ငဲမွေအဖိုးမနှစ်ကောင်ရှိပါတယ်။အဲ့ဒီမွေးနှကောင်ကိုတပတ်ကိုတခါသူတို့လင်မယားကနွားနို့ကိုအင်တုံနဲ့အပြည့်ထက်ကတိုက်ကျွေးပြီးတော့ဒါကြောင့်လေငန်းမွေနှကောင်ကသူတို့လင်မယားနှစ်ယောက်ကိုရမ်းမရှာပဲသူတို့ဘာသာအေဂျင့်စော်နဲ့နေပြီးတော့သူတို့ရဲ့တဘာဝလျောင်နေကြပြီးမွေဒီဟာနဂါမျိုးလို့ဆိုတော့ကိုယုံကြည်ဖွယ်ရတော့ရှိပါတယ်ကိုကိုရမ်းမရှာတဲ့သူတွေကိုသူတို့ကလည်းရမ်းရှာလို့မရှိပါဘူးတူဆန်းလှလာကခွေးနဲ့မွေဟာရံပက်တွေဖြစ်ပေမဲ့ဦးအေးချဲဒေါ်တင်မွေတို့မွေထားတဲ့ခွေးလေးကြော်ဆွေနဲ့အဲ့ဒီငန်းမွေနှကောင်ဟာတက်တက်ရွှေရွှေနေကြပါတယ်ခွေးပေါက်စာ၊မွေးပေါက်စာဘဝတွေကအတူတူမြင်တွေ့နေကြရှိပြီးသူတို့ချင်းချင်းတန်ရောစင်တော်ဖြစ်နေလောက်ပါပြီ။တခါတလေမှကြော်ဆွေနဲ့မွေးနှကောင်တို့ဆော့ကစားနေတတ်ပြီးတော့ငန်းမွေအမကနင်းနေစုကတီးတော့မခံတတ်ပါဘူး။ကြော်ဆွေကကစားရင်းနဲ့ကဲ့မိသွားရင်ငန်းမွေအမကပုတ်မယ်လုတတ်ပြီးဒီခါမှမွေးတီးကြီးကရှေ့ကနေကကပြီးတော့ပြီးတတ်ပါတယ်။ဒီလိုငန်းမွေမှစိတ်သွေးသွားရင်ကြော်ဆွေကတစ်ပြီးတော့အမီလီကုတ်ကညင်သွားပြီးအဲ့ရက်တရက်လုံးသူတို့တွေဟာအတူတူမကစားတော့ပါဘူးငန်းမွေနှကောင်နေတဲ့ညောင်မင်းကြီးမှာဒီတို့ငှက်တွေတိမ့်စုံတွေဇရက်တွေကြီးကန်းတွေဗျိုင်းတွေစတဲ့ငှက်ပေါင်းစုံတွေနေကြပြီးတော့ဝါဆိုဝါကောင်တော်တလင်းလာနေမှာဗျိုင်းငှက်တွေကမိုးခိုတက်ကြပါတယ်တညချမ်းမှာတော့လာပြင်းညမှာထုံးစံတိုင်းပဲကြော်ဆူရင်ငန်းမွေနှကောင်ရဲ့စော်ကစားနေတဲ့အချိန်မှာဒီတို့ငှက်တကောင်ကငန်းမွေအမကိုထိုးတုပ်ကြီးသွားပြီးကန်ကောင်လှတာကမြေပြင်ကနေတပေမြင့်ကိုရောက်မှာကျော်ဆွေကဒီတုံငှက်ကိုခုံဟက်လိုက်တဲ့အခါမှာတော့ကျော်ဆွေပါစက်သေးကိုဒီတုံငှက်ရဲ့အမွေးတွေကြွကြံခဲ့ပြီးမွေးမကလည်းအောက်ကိုပြုတ်ကျလို့သွားပါတယ်
မွေးနေကောင်ဟာကြောက်ကြောက်လန့်လန့်နဲ့ကျင်းလေးကိုဝင်ပြေးသွားကြပြီ။အရင်ညကစားလို့လာတာတဲ့ရက်တည်းဆိုတော့ထွက်ပြီးမစော့တော့ပါဘူး။ရောဟူကျောင်းဆရာတော်ဘုရားဦးစုံနာရဲ့ဘုန်းကြီးကျောင်းမှာဦးအေးချန်ဒေါ်သိမ်မွေတို့ရဲ့ဥယျာဉ်ချန်ကြီးတနင်္ဂနွေတောင်ညောင်မင်းကြီးနဲ့ဝင်းတရံပဲကြားပြီးတော့ည9နာရီဆိုတော့ဆရာတော်ဘုရားတွေပဋ္ဌာန်းရွတ်ပြီးပရိကိုလည်းရွတ်တက်ပါတယ်။ဘုရားရှိခိုးအမျိုးမျိုးကိုရွတ်စို့ပူဇော်ကြပြီးတော့ရှစ်နာရီမှာအမြအတန်းဝေကကြီးစီထူကြပြီးဒီကမှာကြော်ဆွေလေးကအမြဝေလို့တာရုခေါ်ဆိုတော့လားဥတက်ပါတယ်မွေးနှကောင်ကလည်းညောင်မင်းရဲ့အမြင့်ချင်မှာလေကိုစင်းကတွန်တန်းနေပြီးလို့တာရုခေါ်တတ်ပါတယ်တခါတလေမှာဆရာတော်ရီဖျားစာဆုံးကာနီမှာကြီးစီမထွရတကင်းမှာပဲခွေးကဥပြီးမွေးနှကောင်ကတွန်တက်ပါတယ်အခါကြီးရက်ကြီးတွေမှာဦးအေးချက်နဲ့ဒေါ်သိမ်မွေးတို့ဖုန်ကြီးကြောင့်ကိုဥပုပ်ဆောင်သွားပြီးဆိုရင်ကြော်ဆွေကလည်းလိုက်ပါသွားတဲ့လိုငန်းမွေနှကောင်ကလည်းလိုက်တက်ပြီးတော့တိမ်နေမှာရှိတဲ့တင်မလင်ကိုတော်ကိုရစ်ခွေလိုလဲနေတတ်ပါတယ်။ဦးရဲ့ချက်နဲ့ဒေါ်သိမ်မွေးတို့တွေပြန်မှသူတို့တွေလည်းပြန်ကြပြီးအဲ့ဒီတရင်ဟာတရွာလုံးကြားသိကြပြီးတော့ဥပိုလ်ချက်တွေမှာငန်းမွေကြီးတွေကိုတရှိဖို့တဲ့ရွာကလူတွေလာပြီးကျောင်းမှလည်းဥပိုလ်တရင်ယူကြပါတယ်။တကောင်နဲ့တကောင်မကြီးဟောဒီကကြော်စွေနဲ့ငန်းမွေနှကောင်ကတော့ပြုံးမပြနိုင်အောင်ထူးဆန်းလာတဲ့ရေးဆက်ပဲကွ။ဒီတရစ်ဆန်တွေကလူနဲ့တော်တော်နီးစက်တယ်။ငါတို့နဲ့ပဋ္ဌာန်းဆက်လည်းရှိပုံပေါ်တယ်ကွ။သာဓုသာဓုမြင်မြန်ကျွတ်တန်းဝင်ပြီးတော့နိဗ္ဗာန်ရောက်ကြပါစေကွယ်ဆရာတော်ဦးဇဝနာကမေတ္တာပို့ပေးတဲ့ပြီးငန်းမွေအမကအညိုတီလွန်စွာမှကြီးလာပါတယ်တခါတုန်းကသူ့ကိုကက်ချီသွားဖို့တဲ့ဒီတုံးခက်ကိုမှတ်ထားပြီး၎င်းဥရီဥရီကမှာဒီတုံးငက်အစာရှာထွက်နေခြင်းမှာတပင်မော်ကိုတက်ပြီးတော့ဥရီကိုစားလိုက်ပါတယ်နောက်ပိုင်းမှာတော့တခြားငက်တွေရဲ့ဥကိုပါစားတက်လာပြီးတော့ကိုကြီးချန်ညကျွန်မအိမ်မော်ကောင်းမှုတော့ဟိဘာများမဲ့လို့တော့ငန်းမွေမကျမပိုင်သေးကိုဝင်ပြစီဆိုပြီးသူပြောနေတယ်အဲ့ဒါနဲ့ညင်းလိုက်သေးလားဘယ်လိုလို့ညင်းရမှာလဲတော့နေကဘာဖြစ်ကျင်လို့ဝင်နေတာလဲလို့မေးလိုက်တော့ "तू อ่ะကျမတို့ရဲ့ဒါဖြစ်ကျင်လို့တဲ့ဒါဆိုတော့ကျမကလည်းနေဝင်ချင်းဝင်လေငါတို့ကတော့ဒုက္ခမပြီးနဲ့လို့ပြောလိုက်တယ်"အဲ့ဒီတော့ဘာပြောလဲကျွန်တော်တည်းဘာမှမဘူးနဲ့တဲ့အဖေတို့အမေတို့ကလုံးဝဒုက္ခမပြီးဘူးကျွန်တော်ကကျွန်တော်ကြောင်းသွားမယ်လို့ပြောရတော့အေးအဲ့လိုဆိုတော့လေကောင်းသားဟာအဲ့တော့ကျွန်မအခုမှစဉ်းစားမိတယ်ဘာများလဲဟာဘာများစဉ်းစားမိရတော့ဒီအိမ်မက်ကိုကြည့်ရတာငန်းမေမတခုခုဖြစ်ပြီတင်လေအေးဟုတ်တယ်ဟာလာလာလာတို့ရီသွားပြီးကြည့်အောင်ဦးအေးချက်နဲ့ဒေါ်သိမ်မွေးတို့ဟာအိမ်ကနေထွက်မှာတော့ကျော်စီလေးကအပြေးလွှားရောက်လာပြီးဦးအေးချက်တို့နှစ်ယောက်ကိုကြိတ်တော့ဝါတော့မလို့ဟောင်းခဲ့ပါတယ်အမီးကလည်းနဲ့နေပြီးဟောင်းကလည်းဟောင်းနေတာကြောင့်ဒေါ်သိမ်မွေးတို့လည်းမယားနားမလည်ဖြစ်နေပြီးတော့လှမ်းနေတဲ့ခြေလှမ်းနေလဲရက်ကနေမိပါတယ်အဲဒီလိုနဲ့ရက်သွားတဲ့အခါမှာကြော်စွေလေးကဒေါ်သိမ်မွေးရဲ့ထမင်းကိုကတ်ချီကညောင်မင်းစီကိုစွစွဲခေါ်ပြီးတားကြောင့်ပဲကြော်စွေလေးခေါ်ရနောက်ကိုလည်းမယားတစ်ယောက်လိုက်ပါသွားခဲ့ပါတယ်ညောင်မင်းမှာစစ်ပွဲဖြစ်နေပြီးကြီးတွေကလည်းပြူပါကြီးကန်းတွေကညောင်မင်းတစ်ခုလုံးမှာလှုပ်လှုပ်ခါနေအောင်ပြန်နေပါတယ်နေရာရှိကုန်လဲထိုးစိတ်နေပြီးတော့တင်းစုံငှက်တွေဒီတုံငှက်တွေကလည်းညောင်မင်းတဝိုက်မှာစူညံစွာနဲ့အော်ဟစ်ပြန်တန်းလို့နေခဲ့ပါရင်ဦးအေးချန်တို့လင်မယားနှစ်ယောက်ညောင်မင်းအောက်ရောက်တဲ့အခါမှာစင်မကောင်းဖွယ်ဟာတွေ့ရပြီးငန်းမွေအမကခေါင်းတကြားကိုတကြားဆုပ်ပြက်တက်နေပြီးတော့ကိုတွေတချို့ကညောင်မင်းပေါ်မှာတန်လန်းချိတ်လို့နေပါရင်ငန်းထီးမွေကြီးကတော့ညောင်မင်းပေါ်မှာတောင်းကျဲနေပြီးတွေ့သည်မငှက်တွေကိုလိုက်ပြီးတော့ပုတ်တက်နေရပါကြီးကန်နေငှက်တွေဟာတကောင်မိတကောင်အောက်ကိုပြုတ်ကျလို့နေပြီးတော့ဇရက်တွေရဲ့အော်တန်ကြီးကန်းတွေရဲ့အော်ဒန်တင်းစုံတွေရဲ့ဒေါသကြီးစွာအော်ဒန်တွေနဲ့ကြောက်ရွံ့စွာအော်ဒန်တွေကစုံညံလို့လည်းနေပါတယ်ဒီမနေ့ခင်းမှာတော့အေးချမ်းလာတဲ့ညောင်မင်းကြီးကတိုင်းပြည်ပြက်လို့နေပြီဟိတ်ဟိတ်တော်ကြတော့တော်ကြတော့နောက်မြန်ဆိုကြရဟိုအောင်ကြီးကမိမစေစောနဲ့အသိစိတ်ပြောင်းနေပြီတို့ပါရန်ရှာလိမ့်မယ်လာလာလာပြန်ရအောင်ဦးအေးချမ်းကပြောလာပြီဟုတ်တယ်တော့ကျုပ်တို့ရှိစက်တော်လို့မဖြစ်တော့ထမိန်ကိုကြိုက်ကစွဆွဲခွန်နေတဲ့ကြုံစီကိုဦးအေးချမ်းကပွတ်ချီလိုက်ပြီကျော်စွေကလည်းသူ့တငယ်ချင်းတွေနဲ့ငှက်တွေသူ့နိုင်ကိုနိုင်အပြိုင်ချင်းနေကြတဲ့မြင်မင်းကိုကြည့်ပြီးတော့သူ့ရဲ့တခင်ဒီကိုငန်းမွေကြီးဘက်ကကူညီပေးပြီးတော့တက်ပုတ်ပေးစီခြင်းမုံရပါတယ်ကျော်စွေမဖြစ်ဘူးမဖြစ်ဘူးကျော်စွေကို၃-၄ရက်လောက်တော့ကြိုးကြည့်ပြီးတော့ထားမှာပဲဒီရက်တွင်ဆိုရင်သူ့ကိုလည်းချမ်းသာပေးမယ်ပေါ့မရဘူးဒေါ်တင်မွေးကပြောလာပြီးဟုတ်မှန်တဲ့ကြောင့်ဦးရဲ့ချင်းကထောက်ခံမဲပြီးကကျော်စွေကိုလက်ကမလွတ်ဖက်နဲ့ပွေဖက်လို့ဓာခဲ့ပါတယ်အဲ့ဒီအချိန်မှာတင်းစုံခက်ကငန်းတီကြီးရဲ့လေပင်ကိုချင်းနှောင်းနဲ့မိမိရရကိုကြီးကလေထဲမှာပြန်ဝဲလို့တွားခဲ့ပါတယ်။ငန်းမွေကြီးကလည်းအမီးနဲ့တိတ်ဆွန်ကိုရစ်ပတ်ဖို့ကြိုးစားပြီး
တင်းစုံခက်ကငန်းတီးကြီးကိုကုတ်ချီကညောင်မေးရဲ့အပြားထက်စီကပြန်ဝဲနေပြီ။ကြီးကန်းနေဟာတင်းစုံငှက်ကြီးရဲ့နောက်ကအုတ်စုဖွဲ့ကငွေကြီးကိုထိုးစိတ်လို့နေပါလေ။တင်းငှက်ကြီးဟာပြန်နေရင်ကငန်းမွေကြီးရဲ့အုံနောက်ကိုဖောက်စားနေပြီ။ဘယ်လိုကဘယ်လိုဖြစ်သွားတယ်မသိ။ငန်းမွေကြီးနဲ့တင်းစုံငှက်ဟာညောင်မေးအောက်ကိုနှစ်ကောင်စလုံးပြုတ်ကျလို့လာခဲ့ပါလေ။ငန်းမွေနဲ့တင်းစုံငှက်တို့ပြုတ်ကျလာတဲ့ညောင်မေးတစ်လျှောက်ညောင်ရက်တွေကြွေကျလာပြီးမြေပြင်ပေါ်ကိုသတိစံနှကောင်လုံးရောက်တဲ့အခါမှာတော့အိုးအေးချက်နဲ့ဒေါ်တိန်မွေတို့အံ့ဩစွာနဲ့ကြိလိုက်ပါတယ်။တင်းစုံခက်ကငန်းမွေကြီးရဲ့ရစ်ပက်ထားခြင်းခံရပြီးမပြန်နိုင်တာကြောင့်ပြုတ်ကျလာခြင်းဖြစ်ပြီးငန်းမွေကြီးကတင်းစုံငှက်ရဲ့ဆူရှားလာတဲ့ခြေသေးကြီးတွေရဲ့ကုတ်အားကြောင့်လေပင်ပေါက်ကတွေ့ချင်းချင်းထွက်လို့အသက်ထွက်လို့သွားတာပါ။တင်းစုံခက်ကလည်းတကိုင်းနေရမ်းမိတဲ့ဒဏ်ကြောင့်အရှင်ပြေးစွာမြေကြီးနဲ့ရမ်းမိတဲ့ဒဏ်ကြောင့်နှစ်ကောင်စလုံးဟာဆက်တွေ့မှုဧရိယာပြင်မှာရောက်ရှိလို့သွားရပါတယ်။1500ကိလေသာတနာရဲ့ဇွဲလမ်းမှုကအသိဉာဏ်ရှိတဲ့လူကိုအသိဉာဏ်မရှိတဲ့သတိစံတွေကိုအစွဲလမ်းကြီးစွာနဲ့ဒုက္ခကောင်းကောင်းပေးတတ်တဲ့ကြောင့်တော့တန်ဝေကရမိပါတယ်။ကြည်တက်ရင်မြင်တတ်တယ်၊ကြည်တက်အောင်ကြည်လို့တန်ဝေကယူနိုင်ကြပါသေး။အမလေးတော်အသေးရီတော်တုံနေကြောက်လာကြည့်ရဲ့။ဘာဖြစ်လို့လဲဒေါ်ကုန်းရဲ့။နင်တို့အိမ်တော်ကမွေးတုံးတဲ့နေစုညံ့နေတာပဲလေ။အတော့အကျိုးတွေကတော့စိတ်လောင်ကြောက်နေတာမကြောက်ပါနဲ့ဒေါ်ကွန်းရေသူတို့ဆွေမျိုးတယောက်လူလောကတွေကိုရောက်လာမှာမို့လာပြီးတော့အပိတာနေမှာပေါ့ဟဲ့ငအေးချင်းရဲ့ကြောက်ပါလေစမနေရလေဖြဲချောက်နေပြန်ပြီဗာလေနေမိမဘိုက်တရမွေးတွေမွေးလာမှာလားဒါဆိုတော့ငါကြောက်နေနော်ဆက်ပြီးမွေးမပေးနိုင်ဘူးအာဒေါ်ကွန်းကလေနေမိမရှိနေမမရှိအထက်မရှိတဲ့စကားတွေမပြောပါနဲ့ဗျလူမွေးပါပါဦးရေးချင်းကလက်တဲ့ဒေါ်ကွန်းကိုခန်းကောင်းကောင်းလေးပြောမိပြီးတော့မသိဘူးလေနေဥစားမွေတွေတုံးနေလို့ငါပြောတော့နေကသူတို့ရဲ့ဆွေမျိုးတွေလူပြည့်ရောက်လာမှလို့ပြောတာကိုအမလီဘိုက်ကနားရတာကတမျိုးရှင်တို့နှစ်ယောက်ကတမျိုးဘာတွေဖြစ်နေကြတာလဲရင်ပြစ်ချင်းလေအပြင်ကိုထွက်ကြအသက်30လောက်ကိုရောက်မှခလေးမွေးရမယ်ဆိုတော့ဒေါ်သိန်းမွေးတယောက်စိတ်ကလည်းမရှိအလိုလိုဒေါသထွက်နေပြီဘာလို့လို့နဲ့ငန်းမွေနှကောင်တည်သွားခဲ့တာဆယ်လားလောက်တော့ကြာခဲ့ပါပြီဒီလိုတော်ကုန်ရဲ့ကျမတို့ညောင်မင်းကြီးကမွေတွေမတည်ခင်မှာကျမဘိုက်ထဲဝင်မရစေလို့လာပြောတာကျမလက်ခံလိုက်တယ်လေအဲ့ဒီနောက်ပိုင်းဒီကလေးကိုဘိုက်ထဲမှာရတော့တာပဲသူပဲရှိတော့မှာဒေါ်သိမွေးကပြောလာပြီးငွေဒီကလည်းအဆက်မပြတ်နဲ့တုံနေပါတယ်ကလေးလေးဟာဝမ်းလေးကထွက်လာပြီးတော့ထိပနေတင်မရငိုခဲ့ပြီးငွေဒီကလည်းအာရပါရတုံကြကမူကြီးလေကြီးလေးကြလေကလည်းခက်ကြမ်းကြမ်းတိုက်ကမူကလည်းရွာချလို့နေပါတယ်ယောက်ျားလေးတော်ရေးလက်တဲ့ဒေါ်ကအဲ့ဒီလိုပြောလိုက်ပြီးပြုတ်တော့ကောကိုရင်ကဆုံးရလားဗျမိနေခံပြင်ကဦးအေးချန်ကမိတဲ့အခါမှာစုံမတော့စုံလုံးလို့ဟိုဘက်တောင်လုံနေတယ်ဟိုဘာလီမြအပူပါလာလို့ဟိုဘက်တောင်လုံတာလေးဗျတော်ကွန်ရအလန်တကြားမိလာတဲ့အခါမှာနေသားလေးကလက်ပွားလေးဟဲ့ညာဘက်လက်မလေးကနှစ်ချောင်းဘေဘက်လက်တန်းလည်းနှစ်ချောင်းအလုံး၁၂ချောင်းဟာဗျာငယ်တုန်းပူနေတဲ့လက်တွေဖြစ်ပြီဗျအမလေးတော့ကိုအေးချန်လည်းတွေးလို့ပြီးတော့သေးသွားရင်ကျုပ်လူတက်မှုဖြစ်နေပါအောင်မဲတော့လက်တဲ့ဒေါ်ကုန်းကပြောလာပြီအလကနောက်တာပါဗျသူ့ဘဝနဲ့တူလာတာဘာတွေပဲပူပူထားလိုက်ပေါ့ဗျအေးပါဟဲ့ကိုကုသူနဲ့ကိုဖို့ဟဲ့အဲ့တော့တော်တော်လေးကိုထူးဆန်းတာပဲဟာဘာတွေထူးဆန်းပြီလဲဗျရှာနေခွနဲ့တော့လက်ဖွားနှစ်ဖက်မှာလေငွေရုပ်တွေပါနေအန်အောစော်နဲ့ဒေါ်ကုန်းလေးကပြန်လေပြောလိုက်ပြီဘုဒ္ဓမြစ်စွာဗျာတော်ရစမ်းမှာတော့မိနေတဲ့တော့တွေးတက်ပြီးတော့တေမလောက်ဖြစ်နေပြီကိုထိုင်နေကိုစီရောက်လာတာဘာမှမပြောချင်နေတော့ဖြစ်တဲ့မြောင်သူ့ကံပဲဒီလိုနဲ့ပဲမွေစားမောင်းလဲပွားလေးကိုအာယုံချင်းမနဲ့ခင်စနေနေ့မှာမွေးပွားလို့လာခဲ့ပါတယ်။ရှာနေခွားတယ်။ညာဘက်လက်ကလည်းလက်မနှစ်ချောင်းနဲ့ဘဲဘက်လက်ကလည်းလက်သက်နှစ်ချောင်းနဲ့မွေးနီးကနှကားနေ့စနေနေ့မှာမွေးရတယ်။မွေးနီးကလည်းသူ့မွေးခင်ထဲကလာပြီးတော့စောင့်ချောက်ကြတာ။လက်ဘွားနှစ်ဖက်မှာလည်းမွေးရုပ်တွေပါနေတယ်။အဲ့ဒီလိုမျိုးအန်အောဖွေရာစကားတွေကြောင့်ဂျော်နီချုပ်ချက်ကလူတွေရောက်လာကြတော့လေအနောက်ကိုကက်ခွေမရကြပဲဒီလိုမကက်နိုင်ရခြင်းကငန်းမွေအပေါက်လေးတစ်ကောင်ကကလေးကိုရစ်ပက်ကအမေးစောင့်ရှောက်နေတာကြောက်ရပါဒေါ်တိမွေးကကလေးကိုနှုတ်တိုင်းမဲ့အချိန်မှာဖိပီးတက်ပြီးဒေါ်တိမွေးအလုံးလုံးနေတဲ့အချိန်မှာကလေးကိုလာပြီးတော့စောင့်ရှောက်တက်ပါတယ်ခွေးလေးကြော်ဆွေးကလည်းအနာကမခွာမင်းနဲ့တခါတလေအဆောင်ငန်းမွေနဲ့ကြော်ဆွေးတို့ကစော့ကစားလို့လည်းနေတတ်ပါတယ်ဒေါ်တိမွေးကလည်းကလေးကိုနှုတ်တိုင်းနေတဲ့အချိန်မှာလှုပ်နေတဲ့နှုတ်ကထွက်ကြလာတဲ့နှုတ်တွေကိုဂျန်ဗလာနဲ့ခံထားပြီးတော့အဆောင်ငန်းမွေလေးကိုတိုက်တက်ပါတယ်ဒီလိုနဲ့ပဲမွေဝင်စားလက်ပွားလေးတယောက်16နှစ်သားအရွယ်ကိုကြောက်ရှိလို့လာခဲ့ပါတယ်မ
မွေးဝေးစားလက်ပွားလေးဟာလူမန်းတိရစ္ဆာန်ရွယ်ကစပြီးတော့မူမမန်တဲ့အကြောင်းသိလာရပြီ။တကယ်တော့မွေးဝေးစားမောင်လက်ပွားလေးကကြက်မပြည့်တဲ့လူတယောက်ဖြစ်နေတာပါ။မိဘကချမ်းသာလို့ဝေကောင်းစားလာဝတ်ဆင်ထားပြီးမှရွာတွေရောက်ပြီဆိုတော့တွေ့ရလူကိုချက်ကပေးတယ်ပြီ။ဒါကြောင့်မိဘတွေကမောင်လက်ပွားလေးကိုဝေကောင်းစားလာလေမစင်တော့ပါဘူး။တခါတလေမှအိမ်ကနေတပတ်နှစ်ပတ်လောက်ပျောက်သွားတက်ပြီးတော့မွေးဝေးစားမောင်လက်ပွားလေးပျောက်သွားရင်ခွေးလေးကြော်စီကလည်းပျောက်ပျောက်သွားတတ်ပါတယ်။မွေဘဝတွေကခင်းနေခဲ့တဲ့မောင်လက်ပွားရဲ့နောက်ကိုလိုက်ကသွားပြီးရေနဲ့ဓာတ်ကိုခွဲလို့ရကောင်းရမှဖြစ်ပြီးတော့လက်ပွားနဲ့ကြော်စီကိုတော့ခွဲထားလို့မရပါဘူး။အင်းတော်ကြီးရွာအထောင်တောင်ရွာတဲကုံကြီးရွာတပုတ်ရီရွာနဲ့အင်္ဂလာကြီးရွာစတဲ့ကျုံပြုံမြို့နယ်တဝိုက်မှာရှိတဲ့ရွာတွေကိုဒို့ယူပေါင်းခြေဦးတည့်ရာသွားနေတတ်ပါတယ်။သူ့ကိုတတိသားမန်းလေးတိကျတဲ့ပြင်မွေဝင်စားလက်ပွားမန်းလည်းတိပြီးတော့အညီမနီတိတိမျှအကုန်လုံးကိုဝင်ကူလှုပ်တက်တာကြောင့်ချစ်ခင်ကြပါတယ်အထူးသဖြင့်တော့အလူပွဲမင်္ဂလာဆောင်ပွဲဖျားပွဲရှိတဲ့နေရာတွေကိုမွေဝင်စားလက်ပွားလေးကရောက်နေတက်ပြီးလက်ပွားလေးကိုတွေ့ချင်ရင်တော့စိုင်းတန်ဘုံတန်ကြားရကိုသာလိုက်ပြီးရောရှာပါပထမတော့မိဘနှစ်ပါးကမွေဝင်စားလက်ပွားလေးကိုညောင်မေးမှာတန်ကျိုးနဲ့ချီတုပ်ပြီးတော့တော့ခတ်ထားဖို့ပါတယ်ဦးအေးချမ်းနဲ့ဒေါ်သိန်းမွေးတို့ညောင်မေးကနေအင်ကိုပြန်လဲပါပဲတော့ကမပွင့်မနဲ့မွေဝင်စားလက်ပွားလေးကလွတ်နေပါပြီဘယ်လိုမှလုံမရတဲ့အစွန်းမှာသူ့ကိုနေကျင်တယ်လို့နေဆိုပြီးတော့လွတ်ထားလိုက်ရတဲ့အဖြစ်ရပါမကြမီပါမိဘနှစ်ပါးလည်းဝမ်းသာစရာစကားကိုကြောက်ရပြီးအဲ့ဒီတင်းကမွေဝင်စားလက်ပွားတယောက်ရွာလေးကမိုးဆူမှဒဘူးမရဲ့တမီသူ့လိုပဲကြက်မပြည့်တဲ့မနှင်းမုံနဲ့တက်နေကြပြီးတော့ချစ်သူတွေပြည့်ရပြီဆိုတဲ့တရေရပါ1900ကိလေသာအယူနှံ့ကိုတော့အလွတ်မပေးဘဲဒုက္ခပေးတတ်ပါတယ်မုတ်ဆူမဒေါ်ဘူးမထိတ်ရကြောက်ရပြီးသူ့လိုသူ့စင်းရဲ့သမီးနဲ့တရေသာဘယ်ပေးစားမလဲဆိုပြီးတွေးကကြောက်ရွံ့စိုးရိမ်လို့နေခဲ့ပါတယ်။ဒါပေမဲ့အဲ့ဒီလိုမဟုတ်ဘဲမိမရသွားရင်ချိန်ချိန်တွားလိမ့်မယ်ထင်တာကြောင့်ဒေါ်သိန်းမွေးတို့ဘက်ကသဘောတူခဲ့ပါတယ်။ညီကောင်ရက်မြက်ရွေးကရွာနီးချိုးချက်ကအပေါင်းအသင်းမိတ်ဆွေတွေကိုဖိစာခန်းလိုက်ပြီးရွာဦးကျောင်းဆရာတော်ကြီးဦးစဝန္နရဲ့ဘုန်းကြီးကျောင်းမှာမန်းတဲ့ကြီးကိုလည်းကင်းနေအောင်ပြင်ဆင်ပေးခဲ့ပါတယ်။အလူကြီးပြေးနေတယ်လို့မင်္ဂလာမဆောင်ပြီးတရက်အလိုမှာစီကားနေပြီးတော့မွေဝင်စားမောင်းလက်ပွားနဲ့မနှင်းမုံတို့ကလည်းစစ်တုံနေတော့လက်ဖက်တွေတုတ်ကျွေးနေရွာသူရွာသားတွေနဲ့ပျော်ပါလို့နေခဲ့ပါတယ်မောင်းလက်ပွားဗျာမင်းမနှင်းမုံချစ်လားချစ်တာဗောဗျာဘလောက်တောင်ချစ်လဲကွာဟာအိုချောင်းလေးကတဲမီတွေလောက်ကိုချစ်တာဗောဗျာဟုတ်လားအဲ့ဒီလောက်တောင်ချစ်တာလားဒါဆိုငါတို့ရှင်မှာမင်းချစ်သူကိုနဲဗျာအယူကဘာတိမာလဲလူတော့မရှောင်သူတော့မရှောင်ဖတ်ပြီးတော့နမ်းလိုက်ပါလေတော်ပါတော့ယုံပြီဆိုတော့မှချစ်တာပါမတ်တက်ကိုလာတဲ့လူတိုင်းကစကြနောက်ကြလူတော်ထဲမှာမှွင့်မှွေပေးခိုင်းနေတဝါဝါတဟားဟားနဲ့တရွာလုံးဟာပြုံမစုံမုံမစုံဖြစ်ခဲ့ပါလေညနေလာတဲ့အခါမှာဣသေတွေနဲ့အတူရောပြီးတော့မောင်လံပေါ့သူချစ်သူနေရောက်တဲ့ပြည်တွေအိတ်ကြတာပါဟုတ်တော့လာကြပါဦးတင်းမုံအတက်မရှိတော့လူတယောက်ရဲ့အော်တန်းကြောင့်အိနေတဲ့သူတွေလက်နိုးလာပြီးနှင်းမုံနောက်ကိုတွားကြည့်တဲ့အခါမှာနှင်းမုံရဲ့နဖူးတက်တက်မှာမွေးဆွေရံတစ်ခုတွေ့ကြပြီးလန့်ပြန့်လို့တွားခဲ့ပါတယ်။အားလုံးလည်းကိုယ့်အိမ်ကိုပြန်ပြေးကြပြီးတော့မောင်လပွားတယောက်မောင်ပဓာမြေလူပြစ်ခဲ့ရပြီးတော့သူ့ချစ်တဲ့ကောင်မလေးကိုသူ့ရဲ့အရင်ဘွားကချစ်သူမွေရောက်ကလာပြီးပောက်တဲ့တွားတာပါ။အဲ့ဒီနေ့ကစပြီးတော့မောင်လပွားလေးကိုအပေါင်းအသင်းမလုပ်ကြတော့ပဲမွေကိုကြောက်လို့ဖြစ်ပြီးတော့ဒီတော့မှအပေါင်းသင်းမရှိတော့တဲ့မောင်လယ်ပွားလေးတယောက်တွက်ကြပါတာဖြစ်ကပို့ပြီးတော့ယူသွားခဲ့ပါတယ်။1900ကိလေသာချစ်ကတရိတ်ဆန်ဒီကိုတော့မနာလိုဝင်းဒိုးစိတ်ဖီစီတက်ပါလားလို့ကျွန်တော်မှတ်သားမိပါတယ်။ကျုံမျိုးမျိုးနဲ့တောက်တဲ့ယူကြည့်ရွာဖွံ့ဖြိုးရေးမူလာတဲ့ကြောင်းနှစ်ပတ်လည်ခန်းသားဖြစ်ကျုံမျိုးမျိုးဘ ਹੁ ရုပ်ရှင်အဖွဲ့ကတရင်အတူတော်အနေနဲ့အကယ်ဒမီရောက်ပြီးကားဟောင်းတွေကိုပြသတဲ့အခါမှာအဲ့ဒီယွာအနိဒာကဝါသနာရှင်တွေလာရောက်ကြည့်ရှုကြပြီးမူလာတဲ့ကြောင်းလေးဟာပြည့်နေပါတယ်။မနေ့9နိုင်ချင်မှာတော့ဗဟုရုပ်ရှင်ပြီးဆုံးသွားပြီးရုပ်ရှင်ကြည့်ပြီးတဲ့ရောင်သူရောင်သားအားလုံးကသူ့ရောင်ကိုရောင်ကိုအုပ်စုနဲ့ကိုအုပ်စုဖက်ကပြန်ကြပြီးတော့အင်းတော်ကြီးရောင်ကရောင်သူရောင်သားတွေဟာမိမိတို့ရောင်ကိုတော့ရအနီးဆုံးလမ်းဖြစ်တဲ့ငပြိုးတော့ကဖြတ်ပြီးတော့ပြန်ခဲ့ပါတယ်တောက်တဲ့ရူရောင်နဲ့နှစ်မိုင်းกว่าမှာခေါင်းပြက်နေတဲ့အလောင်းတစ်လောင်းတွေ့ရှိခဲ့ရပြီးတော့ဟေးဒီမှာအလောင်းတစ်လောင်းကဟာဟုတ်တယ်ခေါင်းမရှိတော့ဘူးတိတိကောင်ဘယ်ကောင်များဖြစ်နေမလဲတိတိချာချာကြည့်တယ်ကျော်သားအားလုံးကအလောင်းနောက်ကိုတုတ်ကဲ့သွားပြီးအလောင်းကိုကြိလိုက်ပါတယ်တတိရှိတဲ့သူတွေဟာထင်ရှားတဲ့ကွေးစွာတိရှိနိုင်မှု
အလောင်းရဲ့နာကိုတူကက်ကကြည့်လိုက်ပြီးကြောက်တဲ့သူတွေကတော့အဝေးကကြည့်နေတာပါဟာတနာစရာကောင်းလိုက်တာကွာဒီလိုစိတ်ထားကောင်းသဘောကောင်းနေလူဘဝအကြောင်းဘာမှမသိတဲ့အယူကောင်မှတိတ်ရတယ်လို့ဟေးဘသူဖြစ်နေလို့အဲ့ဒီလိုပြောတာလဲကွာတယောက်ကနားမရှိတာကြောင့်မေးလိုက်ပြီးမေးမယ်ဆိုရင်မေးရပါတယ်တင်းနေသူရဲ့အလောင်းမှာခေါင်းမရှိတော့ပဲဒါကြောင့်ဘယ်သူဘယ်မှာဖြစ်မယ်ဆိုတာမသိနိုင်ပါဘူးဒါပေမဲ့ပထမကက်ကြည့်တဲ့သူကတက်တက်တူတူပြောနေတာကြောင့်မေးလိုက်တာပါမေးရလဲကွာငါတို့ရောက်ကမူဝင်စားလက်ပွားတွေကွာဘာဖြစ်အောင်တေချာရဲ့လားကွာတတိချာချာကြည့်သောမအောင်မတေချာရင်ကောငါလူရင်သူ့မှာဘသူမှလိုက်ပြီးတော့တုလို့မရတဲ့လက်ပွားတွေပါနေလေကွာဒါကြောင့်ပဲကျန်တဲ့ကြာသူရွာသားတွေကတေချာအောင်အနည်းငယ်ကြည့်လိုက်ပြီးခေါင်းမရှိတော့ပြီမေဟာဟုတ်တယ်ကွာလက်ပွားပဲတင်နေတဲ့သူရဲ့လက်ကိုဖြတ်ကြည့်လိုက်တဲ့အခါမှာလက်ဝါးနှစ်ဖက်မှာပါတဲ့မွေရုပ်တွေကြောင့်မွေဝင်စားလက်ပွားဆိုပြီးအလုံးကအတီးပြုတ်လိုက်ပါတယ်ဘယ်လိုကောင်းအများအယူကိုအဖက်လုပ်ပြီးတော့တက်ရတယ်လေကွာအယူထက်မိုက်ပြီးတော့ယူတဲ့ကိုယူလို့ဘောကွာကဲရောင်းနေအလောင်းကိုတော်ပြီးမထိကြနဲ့ငါတို့ကိုလာပြီးတော့တိုင်ပက်နေမယ်နော်တောက်တဲ့ရိုးရွာမှာရှိနေတဲ့ဘဟုရုပ်ရှင်အဖွဲနဲ့ပါလာတဲ့ရဲတွေကိုထုတ်တယ်တရင်သွားပြီးတော့ပေးရမယ်အေးဟုတ်တယ်အဲ့ဒါကောင်းတယ်ကွာတယောက်ကရွာကိုပြန်ပြီးတော့သူ့ဖေနဲ့မေကိုတရင်ပေးလိုက်ကြသူ့ဖေနဲ့မေကိုတော့ကျမတို့ရွာကိုပြောဖို့ပြန်လိုက်ကြမယ်ရှင်တို့ကတော့ရဲကိုအနေဆုံးသွားပြီးတော့အကြောင်းကြားလိုက်ကြအဲ့ဒီလိုနဲ့ကိုစီတာဝန်ယူကလူစုခွဲလိုက်ပါတယ်လူစုထိမောင်ကြီးနဲ့အဖေကဘဟုရုပ်ရှင်အဖေကပါလာတဲ့တပ်ပုံဆရာကိုခေါ်ပြီးတည်ဆုံးသူရဲ့အလောင်းကိုနေရာစုံကနေလစ်လက်မှုမရှိသေးဘူးတပ်ပုံရိုက်ကမှတ်တမ်းတင်လိုက်ပါတယ်လူစုထိန်မောင်ကြီးကတရင်လာဖို့တဲ့ရွာသားတွေရဲ့စကားကိုတေချာစဉ်းစားပြီးမူဝင်စားလက်ပွားဆိုတာအတီးပြုတ်လိုက်ပါတယ်ဟာခမကြီးစံသွေးခွက်တင်မလားသွေးစိုးနေတဲ့မျက်တွေကိုပြလိုက်ပြီးသွေးခွက်တည်းရဲ့လမ်းညွှန်မှုကမျက်စိဘက်ကိုဆင်းသွားတဲ့ပုံရင်ပါသွေးစိုးနေတဲ့မျက်ပိနေတိုင်းခြေရခံကလိုက်လာပြီးအဲ့ဒီခါမှာတော့ဓာတ်တက်လက်နဲ့အထိုးခံကတေဆုံးနေတဲ့ကြော်ဆွေကိုတွေးရပါတယ်ဘွေဒီခွေးကမူဝင်စားလက်ပွားရင်ခွေးပဲသူ့တခင်တွေအသက်ဆုံးသွားတာဖြစ်ရမယ်အရက်သားတယောက်ကပြောလာပြီးတေဆုံးနေတဲ့ခွေးရဲ့ပဇတဲ့မှာအင်ကြီးလက်အပိုင်းစာလေးနဲ့အသားအဆနာလေးတွေးရပါတယ်လူစိုးတယောက်တော့ဒဏ်ရာရသွားပုံရတယ်ကျွန်တော်ဆက်ပြီးတော့လက်ရအောင်ဗျာလူစိုးထိတ်မောင်ကြီးကပြောပြီးတော့ကြမ်းရှိနေတဲ့တွေးခွေးတိုင်းဆက်ပြီးတော့လိုက်လာပါတယ်ကဲဆက်ကိုရောက်တဲ့အခါမှာတကူလုံးမဲနေတဲ့လူသေးအလောင်းတလောင်းကိုတွေးရပြန်ပြီးတေဆုံးသူရဲ့ညာဘက်လက်အင်ကြီးစားကစုပ်ပြဲလို့နေတာကိုတွေ့ရပြီးခွေးလေးကျော်စုရဲ့နောက်ဆုံးတိုက်ပွဲဝင်ခဲ့တဲ့လူစုဖြစ်ကြောင်းအတီးပြုတ်ခဲ့ပါတယ်ခွေးကဲလို့တေရတော့မဖြစ်နိုင်ဘူးဒီပြင်းတွေကရှာကြတဲ့လူစုထိမောင်ကြီးကပြောလိုက်ပါတယ်ကျွန်တော်ထင်တော့တကူလုံးညူမဲနေတာကြည့်ရင်တော့ငွေကဲလို့ငွေစိတ်တက်ပြီးတော့တေရတယ်နေအဲ့ဒီငွေဝင်စားလက်ပွားရဲ့နောက်ကိုငောင်းမွေတကောင်ကလည်းအမြဲတမ်းလိုက်နေတာပေါ့ကြီးဒီကောင်ကဲတက်လိုက်တာပဲဖြစ်မှာရွာသားတယောက်ကထင်ကြီးပြေးလာပြီးဟာဟုတ်ပါချီရီဒီလူတက်မှုမှာတယောက်တည်းမဟုတ်လောက်ဘူးတည်နဲ့လာပြီးတော့တက်တော့တာတင်နေလူစိုးထိတ်မောင်ကြီးကရှေ့ကိုဆက်လာခဲ့တဲ့အခါမှာကန်းဆက်မှာလှီကိုရည်ထဲတွန်းချထားတဲ့ချီရနဲ့ချီရသုံးစုံကိုတွေ့ရပြီးနောက်ထပ်လူစိုးသုံးယောက်ပါနေတဲ့ကြောင့်မှတ်ချက်ပေးလာပါတယ်ဟာဒီမှာမွေကောင်းကြီးကဒီကောင်ကြီးမွေဘာတက်ပြီးတော့ယူသွားတယ်တင်နေမွေတီကခေါင်းကြီးကိုဖြတ်ပြီးတော့ရှင်နှင်းကိုပြစ်ခဲ့ပြီးမွေကောင်းကရှင်နှင်းမှာတဝက်မြုပ်နေတာပါကန်းဆက်မှာမွေဦးတွေကိုတွေ့ရပြီးလေပေါ်မတက်ခင်မွေကိုရှင်ခွဲပြီးတော့ယူသွားတဲ့အကြောင်းတွေ့တော်ပြီးတော့တိတ်နေပါလေ။နေစမ်းမောင်ဒီမွေနဲ့ဒီခွေရမွေဝင်စားလက်ပွားတွေဘာကြောင့်များအသေးခံပြီးတော့တိုက်ပွဲဝင်သွားတာလဲ။တရိစ္ဆာန်တွေဖြစ်ပေမဲ့လူတွေထက်တစ္ဆာရှိပုံကိုကြောက်ကမန်းလေးလေးတွေ့ရပြီးလူစိုးထိန်မောင်ကြီးကတည်ဆုံးသွားတဲ့ခွေးနဲ့မွေကိုအံ့ဩလေးစားလို့တွားပါလေ။ရှောလူကြီးကမွေဝင်စားလက်ပွားကိုပရမအစ်စ်အနေနဲ့ဒီနေ့နောက်ဆုံးအထိပြောခဲ့တာပါ။အဲ့တော့တော့မွေနဲ့ရင်းနှီးလာဗျာ။ကိုယ်တိုင်မကြုံခဲ့ရဘူးဆိုတော့ကျွန်တော်လေဘူကြီးလိုပဲမယုံကြည်ဘူး။ကိုရီလက်တွေမို့ကျွန်တော်တို့ကယုံခဲ့တာ။ဒါနဲ့လက်တွေတခုပြောရအောင်မယ်။ပြီးခဲ့တဲ့လကကျွန်တော်တို့ရောက်မှာအဲအလူလုတ်ခဲ့တုန်းကကျွန်တော်တို့အများပိုင်ဆိုင်ခင်းနေသွားပြီးတော့ဘူဒီခန်ဒီခူးကြတော့မှာရာခင်းရဲ့လည်းကငန်းမွေကြီးတကောင်ပပြေးထောင်ထွက်လာတယ်။အားလုံးလည်းကြောက်ပြီးတော့ပြေးမယ်လို့ပြီးတော့မှစုပေါင်းပြီးတော့ငွေကြီးကိုတက်ဖို့လို့တော့အရင်မွေကိုမွေဝင်စားလက်ပွားအတက်မခံမင်းနဲ့သူကိုယ်တိုင်သွားဖမ်းပြီးတော့ခရမ်းသီးတွေနဲ့တူထုတ်ပိုးပြီးတော့မန်းနေတွေကိုယူလာတာ။ပေါ်ဒါနဲ့ပြောရအောင်မင်းကျွန်တော်ထင်တော့တပတ်လောက်ကဖြစ်ခဲ့တဲ့အကြောင်းကြောင့်များဒီကောင်အတက်ခံရလားမသိဘူး။အေးဗျခင်ဗျားပြောတော့ပြောစမ်းမော။ तू ကသွားကျင်ရသွားမိမယ်အခု तू သေးတဲ့ဒီနေရာဆက်ကိုတော့ပြင်ပြလာတယ်။
ပြီးခဲ့တဲ့တစ်ပတ်ကလက်နက်ကန်တပုံဖိတ်ကတုံးရောင်ဒီဘက်ရောက်မှဓမြတိုက်ဖို့လာရင်လည်းလမိုင်းတင်ပြီးတဲ့အရက်တွေတောက်ပြီးအိပ်ပျော်သွားတာငွေဝင်စားလက်ပွားတွေတော့ရဟောသတင်းပြီးတော့ကာဝေးရေးဖွဲ့တွေကဖမ်းပြီးစစ်တပ်ကိုအက်ခဲ့ဖို့လေဒီညနေ့အသက်ခံရတဲ့ထင်တာပဲအခုတည်းကလောင်းကဓမြတွေကတကောင်ပဲဖြစ်ရမယ်အဲ့ဒါနဲ့လူစုထိန်မောင်ကြီးကမွေဝင်စားလက်ပွားရဲ့နာမှာဒူးထ
ော့မဲကူညီမှာဖြစ်တော့မှာအဲ့ဒီချိန်မှာကောင်းမြင့်မော်ကမွေတူနန်ကြားလို့ကြည့်လိုက်တော့ဖြူဖြူမီဒီယံတစ်ခုပေါ်လာပြီးလူတယောက်ရက်နေတဲ့ပုံတံဖြစ်ပြီးတော့ရေးဆက်တိုင်မီကိုလန်ကြီးကတဏီတော်ကြီးတွေကိုမွေတီကောင်တွားတယ်လို့ပဲကိုယ့်ကောင်ဝင်ထွက်လို့တွားပါနေကဲမိတ်ဆွေခမောင်းတို့ရွာကိုဒီလောင်းယူရတော့ကျွန်တော်တို့ဆက်ပြီးတော့လိုက်တော့အောင်မီကိုလန်ကြီးဟာရှေ့ဝါးတဲလို့တွားပြီးတဲ့ခါမှာမြစ်ကိုဖြတ်ကားဂျေးလေးကိုထွက်သွားပြီးတော့ဘွေဘယ်လိုလုပ်မလဲရေထဲမှာတော့ကျွန်တော်တို့တွေကလေးမရှိဘဲနဲ့မဖြစ်နိုင်ဘူးကဲအားလုံးဝေ့ပြီးတော့နေရာယူကြကြည်ခွေမြက်ခွေကောင်းကောင်းယူဘာတမ်းမှမကြားယူနောက်ဆုံးပြောလိုက်မယ်လေးလေချင်းတော့အောက်ထားကြအားလုံးဟာရှုပ်ဘက်ထဲမှာဒူးတောင်နေတာနဲ့မီကိုတန်သွားရကိုကြည့်လိုက်ပြီးဟိုဘက်ကန်းကဒီဘက်ကန်းကိုလောင်းလေတစီလူသုံးယောက်စီကလှော်ခက်လာတာကိုတွေ့ရပါတယ်ဝေးဟိုလေးကထူးဆန်းနေတော့အဲ့ဒီနေရာမှာဒူးသွားလဲလဲမရှိဘဲနဲ့ဒီဘက်ကိုတက်တက်ကြီးလာနေတာအေးကွာဟိုမှာကြည့်မီကိုတန်အဲ့ဒီလေစီကိုတက်တက်သွားနေတာတို့စိတ်ရှိရင်နဲ့ဆောင်းကြည့်ကြလို့ကနည်းနည်းလေးမှမလှုပ်ဘဲနဲ့ပေးမင်းနဲ့ဒဏိပင်လေးကိုအကာအဝေးယူကစောင့်ကြည့်လို့နေခဲ့ပါလေ။လီဟောင်းကန်းကိုကတ်လာပြီးတနက်ကင်ထားတဲ့လူကပထမဆုံးဆင်းလာပြီးအရင်တော့မှတော့ငှက်ကြီးဆောင်တရှိကင်ထားတဲ့လူနှစ်ယောက်ကဆင်းမှုလှုပ်လိုက်တဲ့အချိန်မှာလူစိုးထိန်မောင်ကြီးကတနက်ကိုမိုးပေါ်ထောင်ပစ်လိုက်ပြီးတော့ဟေးကောင်လေးအားလုံးလက်မြောက်စမ်းရှေ့ကတနက်ကင်ထားသူဟာမမျော်လင့်မဲတနက်တန်ကြတော့ကျွန်းလေးကိုဝေအားထိုးမှောက်လိုက်ပြီးလူတစ်ကိုယ်လုံးရှင်နေနေဝင်ကဒုတ်တဲ့ရိုင်းဘယ်တနက်ကရှင်နေနေသွားတော့ဘာမှတုံးလို့မရတော့ပါဘူး။နောက်ထပ်ရိုင်းဘယ်ငားလဲလောက်ကလူစိုးတွေရဲ့လှီကိုစွပြဲတော့ပြစ်လိုက်တဲ့အခါမှာလှီဘော့ကဓာတ်ကင်ထားတဲ့လူနှစ်ယောက်လည်းဓာတ်ကိုကင်ကရှေ့ကိုပေါဝါထုတ်ပြီးတော့ခုန်ဆင်းလိုက်တော့ရှင်နေကနစ်နေတဲ့လူရဲ့ကျိုးကိုဒုတိယလူရဲ့ဓာတ်ကစိတ်ဝင်လို့သွားပြီးဒုတိယဘော့ကိုတတိယလူရဲ့ဓာတ်နဲ့ပေါဝါထိုးလိုက်တဲ့အခါမှာနောက်ဆုံးခုန်လိုက်တဲ့လူစိုးရဲ့ဓာတ်ကပထမလူရောဒုတိယလူရောနှစ်ယောက်စလုံးကိုဓာတ်နဲ့ထိုးတက်လိုက်တယ်လို့ဖြစ်ခဲ့ပါတယ်လူစိုးထိန်မောင်ကြီးတို့နောက်ဆုံးမြင်ရတဲ့မြင်ကွင်းကထူးဆန်းလာပြီးအဲ့ဒီလူစိုးသုံးယောက်ကိုရှစ်ခွေပတ်နေတဲ့မိโกရန်ကြီးထွက်လာပြီးတော့အဲ့ဒီလူတွေရဲ့ဘောကငန်းမွေကြီးပပြင်းထောင်နေတဲ့ပုံပေါ်လာပြီးတပြေးပြေးပျောက်ွယ်လို့သွားခဲ့ပါတယ်။မွေဝင်စားမောင်းလဲပွားတယောက်မွေဘွားကိုပြန်ရောက်သွားတာသိကြပါတယ်။ဒေါသစိတ်ကိုနောက်ဆုံးအထိတုံသွားပြီးမွေဝင်စားလက်ပွားကိုတက်လိုက်သူကတနက်ကင်သားသူရဲ့ပါ။သူတို့တွေကိုပြန်လေစစ်သေးကြည့်လိုက်တော့မွေဝီမကညနေတိုင်းမှာဆရာတော်ရှိခိုးတဲ့ဘုရားစာကိုကြားသိရပြီးတည်တဲ့အခါမှာလူဖြစ်ပြီးတော့လူဖြစ်ပေမဲ့လူဘဝကတခြားသောတိရိစ္ဆာန်ရဲ့ဥရီကိုစားခဲ့တာကြောင့်တေဂာနီမှာရှင်ဖြစ်ခဲ့ပြီးမောဟပုံလွန်ကတည်ဆုံခဲ့တာကြောင့်တတိသားဖြစ်ပေမဲ့ဝိကျွေးရစားကောင်းခြင်းမစားရဝိကောင်းခြင်းမဝိရနမနှစ်ဖြစ်တဲ့မနုဿပေတာပိတ္တာဘဝနဲ့လူဖြစ်ခဲ့ရပြီးစောစီးစွာတည်ဆုံခဲ့ရပြီးလူစုတွေကတော့နံပါတ်၁မနုဿနေရာရစ်ကပိတ္တာဘဝနဲ့လူဖြစ်လာကြပြီးသူများပစ္စည်းကိုမတရားလူကသူများအသက်ကိုတက်မှာအသက်ရှင်နိုင်တဲ့လူမျိုးဖြစ်ခဲ့တာပါပြည်သက်တွေနားဆင်ကြရတဲ့ဇလန်လေးကတော့စာရေးသူမကွေးညိုစိန်ရေးသားထားတဲ့ငွေဝင်စားမောင်းလဲပွားဆိုတဲ့ဇလန်လေးပဲဖြစ်ပါတယ်ဆက်လက်ပြီးတော့လေအခုလိုမျိုးစိတ်ဝင်စားပွဲရာဇလန်ကောင်းတွေကိုတင်ဆက်ပေးဖို့ရှိတာကြောင့်စောင့်မျှော်နားဆင်အားပေးကြပါဦးများပြည်သက်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့စေပါလက်လာပါများဒုတဲ့ကြီးပွားကြပါစေဗျာ